ရေရုမြို့နယ်နောက်ဘက်ချမ်းကိုဖေဖော်ဝါရီ29ရက်နေ့ကစတင်ပြီးစစ်ကြောင်းထိုးနေတဲ့စစ်သား90ကျော်ဟာအုတ်ခွေရွာကဒေသခံ4ဦးကိုတပ်ဖြတ်ခဲ့ပြီးဒီကနေ့မလ3ရက်နေ့မှာတော့နှုတ်ကုန်းရွာသား50ကျော်ကိုဖမ်းဆီးထားပါတယ်။ဒဇယ်မြို့နယ်တွေကနေရေဦးမြို့ကိုဥတီလာတဲ့စစ်ကြောင်းဟာဖေဖော်ဝါရီ28ရက်နေ့ညနေပိုင်းမှာရေဦးမြို့နယ်အုတ်ခွေရွာကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့တွေခုခံတာမရှိပေမဲ့လက်နက်ကြီးတွေနဲ့ပြစ်ခတ်ဝင်ရောက်ခဲ့တာကြောင့်ဒေသခံရွာသားတွေအားလုံးထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့ဒေသခံရွာသားတယောက်ကပြောပါတယ်။နောက်တစ်နေ့မလ1ရက်နေ့မနက်ပိုင်းမှာစစ်သားတွေရှိမရှိရွာထဲကိုတွားရောက်ကြီးရှိခဲ့တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်3ယောက်နဲ့ရဲသားတယောက်ဖမ်းဆီးခံလိုက်ရပြီးရွာပြင်မှာတပ်ဖြတ်ခံခဲ့ရပါတယ်။ကိုရရွာသားကကြည့်လို့ရအကုန်လုံးအေးတန်းကညာလို့ရအောင်ပြီးတော့ပြတင်းသွားတော့တာ။ဆိုရဆိုရင်မပြောမစုံနဲ့ပြန်သွားရအဲ့ဒီအများဆုံးလို့ပေါ့ဗျာအဲ့တော့သူတို့ကရှင်တော့နေပြန်သွားပြီးတော့ရဲရဲဝုန်းဝုန်းနဲ့သွားပြီးတော့တင်းထောက်ကြတာတင်းထောင်နေနေမသိမသိနဲ့ဖွေးနေရရွာတွေကတိုင်နေအိမ်နေအကုန်လုံးဖွေးတောက်ပြီးမှရတဲ့ပြည်ပြည်နဲ့ကုန်ယူဒီမိမအမစစ်စစ်နဲ့ဆက်လို့ဆက်ပြီးအကုန်လုံးထောက်ပြီးတော့သူတို့အမတောက်နေကြတာရောက်သွားတော့အဲ့ဒီမှာမသိမသိနဲ့ထိတ်တိုက်သွားပြီးတော့တွူးသွားပေါ့ဗျာတွူးတဲ့နေထာမှာအမဖမ်းခံလိုက်ရတယ်တော့ဟောကိတော့သွားကြည့်တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်3ဦးနဲ့ရဲသားတို့ဟာလက်နက်မပါဘဲဖမ်းခံခဲ့ရတာဖြစ်ပေမဲ့စစ်သားတွေဟာရွာပြင်မှာပဲတပ်ဖြတ်မိရှုထားခဲ့တာကိုတွေ့ရကြောင်းသူကစက်ပြောပါတယ်။တားမလောင်တဲ့နေရာမှာသူတို့တွေ့ရတယ်သူတို့ကမိရှုကြီးကြီးဆက်သွားတယ်ပုံစံမျိုးပဲ။အဲ့မှာအကုန်တွေ့ပြီးတော့သူတို့ကမှတားတယ်နဲ့ဟောထားတယ်ထိုးထားတယ်။အကုန်လုံးတစ်စင်းနေနဲ့လဲရတဲ့တစ်စင်းနေနဲ့ပြီးထားတယ်။အကုန်လုံးထောက်ထားတယ်ကခဏနဲ့လည်းပေါင်းပြီးတော့ပုံပြတ်တက်ပြီးမှအလုံးမျိုးလောက်သွားတာပါ။တပတ်ခံရသူတွေဟာအသက်50အရွယ်ဦးအောင်ဝင်းအသက်28နှစ်အရွယ်ကိုကလာလီအသက်18နှစ်အရွယ်ကုထော်လေးနဲ့အသက်32နှစ်အရွယ်ကိုနိုင်ဦးတို့ပြောင်းချောင်းသိရပါဗျ။အုပ်ဖို့ရွာသားတွေကိုတပ်ဖြတ်ပြီးနောက်နေကင်းပိုင်းမှာစစ်သားတွေဟာအုပ်ဖို့ရွာရဲ့အရှိတ်5မိုင်ကွာမှာရှိတဲ့ချမ်းသာရွာမှာညာရီတက်ဆွဲခဲ့ပါဗျ။ချမ်းသာရွာကရွာသားတယောက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့အဲ့ဒီရွာကခရီးရန်ဖျားချောင်းနဲ့ဖုန်းတော်ကြီးချောင်းကိုစစ်သားတွေကဖျက်ဆီးခဲ့ကြောင်းဒေသခံတယောက်ကပြောပါဗျ။ချမ်းသာရွာကိုညာရီတက်ဆွဲပြီးတော့ဒီလိုရဲ့ကျွန်တော်ပိုးရစီတဲ့အကုန်လုံးကိုတက်ဆွဲပါ။အဲဒီမှာရတယ်မှာဟိုစေဘေးမဆောင်တဲ့ဂျာမန်ချန်ချစ်တဲ့တယောက်ကတော့ဆွဲသွားတယ်။နောက်ပြီးအဲ့ဒီဂျာမန်ပါသွားတော့ရှေ့ရဖြတ်စီသွားတော့အိမ်ထဲလိုလိုလေ။ဘုံကြီးကျောင်းကြီးဘုံကြီးကျောင်းကြီးခရီးရဘုံကြီးကျောင်းကြီးဗုဒ္ဓဘာသာဘုံကြီးကျောင်းကြီးအကုန်ပြစ်စီသွား။ရုပ်မျိုးကိုဥတည်နေတဲ့စစ်သားတွေဟာမလ2ရက်နေ့ညမှာချမ်းသာရွာရှေ့ဘက်ကကုန်းသာရွာမှာညအိတ်တက်ဆွဲခဲ့ပြီးဒီကနေ့မှာတော့အင်ဂျင်နီယာကျော်သာရှိတဲ့နှုတ်ဦးရွာကိုဝင်ရောက်စီးနင်းခဲ့ပါတယ်။ရွာလမ်းမအတိုင်းမဝင်ပဲရွာနောက်ပိုင်းကနေရုတ်တရက်ဝင်ရောက်လာတာကြောင့်ရွာသူရွာသားချို့ဟာတိတ်ဆောင်ချိန်မရဘဲဖမ်းဆီးခံခဲ့ရကြောင်းနှုတ်ဦးရွာဒေသခံတယောက်ကပြောပါတယ်။ဒါကရွာရဲ့နောက်တီးတလေတော့ကနေရွာရှိချက်ဝင်လာတာတော့အဲ့ဒီမှာကြားရတယ်ရွာလေးမှာကြားရတယ်အပေါ်တော့ကြီးလာတယ်တပည့်ကြီးကြီးလာတယ်တော့ရှိတယ်ခါကြီးလာတယ်တော့ဒီလည်းဟိုကြောင်းချူတာကြီးတယ်။ဒီကတော့ကနရယာရင်းဒီကရယာရင်းကိုဆက်ပြီးတော့ကြားရတယ်။ရုံမြုံနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်တယောက်ကလည်းနှောင်းကုန်းချွေရွာမှာပြည်သူ50ကျော်ဖမ်းဆီးခံထားရကြောင်းတည်ပြပါရယ်စစ်ကောင်စီရဲ့စီးနှင်းမှုတွေကြောင့်ရုံမြုံနယ်တွေကနှောင်းကုန်းရွာအပါအဝင်မိဘဝကျင်ရွာတွေကပြည်သူထောင်ထဲချီထွက်ပြေးတိမ်းရှောင်နေရပါတယ်ခင်ဗျာ။